ီဝတ်ခြံတွေကြောင့်တိတ်ဆိတ်နေရတာပဲအဲ့တော့မဟုတ်ပါနဲ့သဘာဝတီထရီနဲ့ဝတ်ခြံပြောက်စေဆယ်လီစလစ်အက်ဆစ်တို့ပါဝင်တဲ့မာဆီရီရဲ့အက်သနီကလီယာဆီရီလေးရှိရလေမာဆီရီကြောင့်ဝတ်ခြံနေလုံးဝမရှိတော့ပဲโอเคသွားပြီမာဆီရီရစ်မြန်မာ International Organization ရဲ့အင်တာချင်းအလှမယ်မိတ်ဆက်ပွဲကိုဧပြီလ28ရက်မှာပြုလုပ်ခဲ့ပြီးအင်တာချင်းအလှမယ်ပြိုင်ပွဲတွေမှာဝင်းနာစုတွေရရှိခဲ့တဲ့အင်တာချင်းအလှမယ်ခြေရောက်တဲ့မိတ်ဆက်ပေးခဲ့ပါတယ်။ရစ်မြန်မာ International Organization ရဲ့ CEO မတ်အီးကျော်စင်ကတော့အခုလိုပြိုင်ပွဲတွေလုပ်ပေးတဲ့အတွက်အင်တာချင်းအမျိုးသမီးတွေအနေနဲ့လှပချင်လာကြသလိုကိုကိုကိုလည်းယုံကြည်မှုတွေပိုရရှိလာကြတယ်လို့ဆိုပါတယ်။အရန်ကိုနှပ်ပချင်လာတယ်ပေါ့နော်အဲဘလိုပဲနေနေအပြင်းသွားရင်ဆိုလို့ဆိုလို့သူတို့ပေါ့လို့ခေါ်မယ်အဲပြီးဆိုလည်းမသွားချတော့ညီမလေးအဲ့လိုမျိုးဆိုတော့ကိုကိုကို confidence ရှိလာတယ်နောက်ပြီးရင်အဲလူကောင်းချားမှာပဲပေါ့နော်သူတို့ပို့ပြီးတော့နှပ်ပချင်တဲ့အောင်တော့နေထိုင်နိုင်တဲ့တော့မှမြင်လာတယ်ဟုတ်ကဲ့ဒီပြင်ပွဲတွေဟာအင်တောင်ချင်တွေရဲ့အလတ်တရားနဲ့စိတ်တက်ကိုပြတ်တနိုင်တဲ့အင်တောင်ချင်အမျိုးသမီးတွေပေါ်ပေါက်လာဖို့ရည်ရွယ်တာဖြစ်ပြီးနောက်ထပ်ပြင်ပွဲတွေဆက်လုပ်သွားဖို့လည်းရှိနေပါတယ် Miss May ဒီသူဆောင်ရှင် 18 ရဲ့ winner ဆုချင်ဒေါခင်တသက်ပိုင်းကတော့အင်တန်တရီအနေနဲ့မပြေမစင်နဲ့မနေပဲလှလှပပနေသင့်တယ်လို့ဆိုပါရယ်အင်တန်တရီနဲ့ပွဲထုတ်လာတဲ့သဘောပေါ့ဒါတော့ခုလိုမျိုးဆိုရင်ဝင်ပြိုင်သိတယ်လို့ထင်တာပေါ့နော်အင်းထဲမှာပဲဟိုမပြောချင်တာအင်တန်ကြာပြီးပြီဆိုပြီးတော့လည်းပစ္စလကံမနေနဲ့လှလှပပလေးနေတော့လည်းပိုကောင်းတာပေါ့နော်ခုလိုမျိုးမားဆိုရင်လည်းအင်တန်ရလည်းပြောမယ်တားတယ်လို့ပြောရမယ်အဓိကတော့မျိုးသားဘယ်လိုပြောရမလဲစိတ်ချမ်းသာအောင်ထားတယ်လို့ထင်တယ်မားကြဲတော့လေမျိုးသားအဓိကပေါ့နော်မားကိုယ်တိုင်ကလည်းရင်တော့လှုပ်လှုပ်တယ်ပေါ့ကလေးနှစ်ယောက်နဲ့ကြတော့ဟိုအိမ်မှာလည်းလူမရှိတဲ့အတွက်ကြောင့်အဲ့လိုပေါ့အားကြောင့်မလို့မားလှုပ်တဲ့အတွက်ပြင်မယ်လေမျိုးသားစိတ်ချမ်းသာတာနဲ့လည်းထားတဲ့အတွက်ကြောင့်မားဒီလိုဖြစ်တယ်လို့ထင်တာပဲနောက်ထပ်ဝင်းနာဆုရှင်တယောက်ဖြစ်တဲ့ရော်တင်မီမီကျော်ကတော့အစိုးရဝင်းတန်းမီမီတွေဟာစိတ်ဖိစီးမှုများပေမဲ့ဝင်းတန်းလှုပ်လှုပ်ရင်အင်တော်ချင်းပွားကိုလှလှပပဖျက်ဆီးနိုင်တာကိုသိစေချင်လို့ဝင်ပြိုင်တာဖြစ်တယ်လို့ဆိုပါတယ်မောင်ညောင်တဲ့ရှင်ညာကလေးကတော့မှအိမ်အောင်ဖြစ်မမီလေးကိုအဲမျိုးသမီးကာယတင်တဲ့စိတ်တက်ကွာမြင့်တယ်တင်လိုက်ကြောင်းလေးပိုင်ဆိုင်ထားရင်လေအဲအစိုးရဝန်ထမ်းလည်းဖြစ်ပါတယ်အဲ့တွဲအစိုးရဝန်ထမ်းလေးကဟိုစိတ်ခံစားချက်တွေမမီလေးကညာတယ်လေညာတဲ့အတွက်ဘာလို့ဒီဝန်ထမ်းတစ်ခက်နဲ့ကိုယ့်ရဲ့အိမ်အောင်ရှင်ဘဝကိုလည်းတက်လာအောင်ဖြစ်သားနိုင်လေဆိုတော့သူကျေးဇူးတွေဝေးချင်တယ်မှရဲ့တင်လိုက်ကြောင်းလေးကိုလည်းမမီလေးအားကြလို့ပါ